မင်္ဂလာပါခင်ဗျာကျွန်တော်တို့နေပြည်တော်က ROP School of IT and Language ကျောင်းကကျွန်တော်တို့ကြိုဆိုပါတယ်ဒီနေ့ကျွန်တော်သင်ခန်းစာလေးတစ်ခုရှင်းပြပေးချင်ပါတယ်ခင်ဗျာအဲ့တော့သင်ခန်းစာလေးကတော့ tenses ဆိုတဲ့သင်ခန်းစာလေးပါအဲ့တော့ tenses သင်ခန်းစာကိုကျွန်တော်တို့အသေးစိတ်လေ့လာကြည့်ရအောင်ပါအဲ့တော့ tenses ဆိုတာဘယ်အချိန်မှာဘာဖြစ်ခဲ့တယ်ဘယ်အချိန်မှာဘာတွေဖြစ်နေတယ်ဘယ်အချိန်မှာဘာဖြစ်လိမ့်အောင်မယ်ဒါမျိုးတွေပါငယ်ငယ်လေးတွေကကျွန်တော်တို့သင်ခဲ့တဲ့သင်ခန်းစာလေးတစ်ခုပါဒါပေမဲ့ကျွန်တော်တို့ tense ကလည်းတော်တော်များတယ်တချို့ရဲ့ user ချက်က12ခုရှိတယ်တချို့ကတော့14ခုရှိပါတယ်အဲ့တော့ကျွန်တော်တို့ listener ဆိုတော့14ခုရှိပါတယ်အဲ့ဒီ14ခုတွေကမှကျွန်တော်တို့ tense 10မျိုးကိုကျွန်တော်တို့သွားပါမယ်အဲ့တော့ tense 10မျိုးကိုကျွန်တော်တို့ဘယ်လိုစပြီးစဉ်းစားမလဲဆိုတော့10မျိုးမစဉ်းစားဘဲနဲ့ကျွန်တော်တို့ချုံလိုက်ရအောင်ပါ10မျိုးမစဉ်းစားဘဲနဲ့3မျိုးပဲစဉ်းစားကြည့်အောင်ပါပြောချင်တာ2ရစုလိုက်တော့ကျွန်တော်တို့3မျိုးပဲရှိပါအဲ့ဒီပထမတစ်မျိုးဒီ3ခုကိုကျွန်တော်တို့က group လို့နာမည်ပေးထားပါတယ် group ခွဲလိုက်တာပေါ့အဲ့တော့ပထမဆုံး group ရဲ့နာမည်ကဘာလဲဆိုတော့ကျွန်တော်တို့ in progress ပါ in progress ကိုနာမည်ပေးထားပါတယ် in progress ဆိုတာဇက်တိုက်ဖြစ်နေတဲ့သဘောပေါ့အဲ့တော့အခုဒီမှာကြည့်ရအောင်ပါ in progress ဆိုတော့ဒီပုံလေးကြည့်လိုက်ထားတာကျွန်တော်တို့ဒါ download တွေပါဆွဲလို့ရှိရင်လည်းသိကြပါတယ်ကျွန်တော်တဝက်တစ်ပြက်ပဲရှိသေးတယ်မပြီးသေးဘူးဆိုတဲ့သဘောဇက်တိုက်ဖြစ်နေတဲ့သဘောတရားပါ Okay သူ့ရဲ့သဘောတရားကိုရပြီဆိုကျွန်တော်ကဒီ continuous ဆိုတဲ့ tense လေးသုံးပါမယ် in progress ဆိုတဲ့ group ဇက်တိုက်ဖြစ်ခြင်းသဘောတရားဆိုတဲ့ group ကိုအဲ့ဒါကိုကျွန်တော်တို့က continuous tense တွေနဲ့အသုံးပြုပါမယ်အဲ့ဒီတော့ဒီနေရာမှာအတန်တလေးတော့ give site စေချင်ပါတယ် continuous လို့မဆိုရပါဘူး continuous ပါအဲ့တော့သူ့မှာကျွန်တော်တို့ဘယ် formula သုံးမလဲအခုလာပါပြီmain formula သွားပါမယ် main formula က verb to be ရဲ့ verb ing ရဲ့ဒီမှာတော့ကျွန်တော်တို့ verb ing မပြောဘဲနဲ့ verbing လို့ကျွန်တော်တို့သုံးလိုက်ပါမယ်အတူတူပါပဲအဲ့တော့အဓိက main formula be verbing မှာဒါဆိုကျွန်တော်တို့ continuous tense တွေအတွက် in progress group အတွက် continuous tense တွေကိုသုံးမယ်သူရဲ့ main formula က be နဲ့ verb ing ပါကဲဒါဆို be ထဲမှာဘာတွေရှိတော့အလုံးသိထားပြီးသား am is a was for ဒီမှာကျွန်တော်အရောင်လေးနဲ့ခွဲပေးထားပါတယ်အပြာလေးရဲ့အနီလေးရOkay ဒါဆိုရင်ဆက်ကြည့်အောင် present past future ပြောချင်တာက present continuous past continuous future continuous ပါ Okay ဒါဆိုကျွန်တော်တို့က present continuous ဆိုရင် verb to be ရဲ့ present နေဖြစ်တဲ့ am is are ရဲ့ verb ing ရဲ့ပါပြောချင်တာ I am talking to you he is listening to me they are walking now ပါညာပေါ့ Okayနောက်တစ်ခုက past continuous ဆိုရင်သူ့ရဲ့ formula လွယ်ပါတယ်အနေရောင်လေးပါ was for verb ing was for ရဲ့ verb ing ရဲ့ပါ okay verbing ပေါ့ဒါဆို future ကြပါထည့်တော့ဘာမှထည့်စရာမရှိတော့ဘူးပို့လွယ်ပါတယ် main formula ကိုပဲကြည့်အောင်ပါပဲ main formula ရဲ့ရှေ့မှာကျွန်တော်တို့ will ဆိုတဲ့စလုံးလေးထည့်လိုက်ရင်ရပါပြီအဲဒီတော့ကြည့်အောင်ပါwill be verbing ပါဒါဆိုကျွန်တော်တို့in progress group တစ်ခုကိုရပါပြီပြောချင်တာသဘောတရားဟာဇက်တိုက်ဖြစ်နေတယ်ဆိုလို့ရှိရင်သူ့ကို continuous tense သုံးမယ် main formula be verbing မှာ verb to be ကိုပဲမှတ်ရုံပဲ be ပေါ်မူတည်ပြီးတော့ present ဆိုရင် be ရဲ့ present am is ဆို verbing past continuous ဆို be ရဲ့ past ကိုရေးပြီးတော့နောက်က verbing ကတ်မယ် future ဆိုရင်တော့ကျွန်တော်တို့က will ကိုသုံးပါမယ် main formula ရှိမှာ will ထည့်လိုက်အောင်ပါပဲဒါဆိုကျွန်တော်တို့ပထမ group တစ်ခုရပါပြီပထမ group တစ်ခုမှာ tense 3ခုရှိပါတယ်Okay ဒါဆိုကျွန်တော်တို့ပထမ group တစ်ခုပြီးသွားရင်ဒုတိယမြောက် group တစ်ခုကိုသွားရအောင်ပါအဲ့တော့ဒုတိယမြောက် group ရဲ့နာမည်ကဘာလဲဆိုတော့ completed ပါ completed ဆိုတာတော့ပြီးသွားပြီလုံးဝပြီးသွားပြီပြီးသွားတဲ့ကိစ္စတွေဆိုဟဲ့ဒီ group ကိုကျွန်တော်သုံးပါမယ်ဒီ group ကဘယ်လိုကိစ္စတွေလဲဒီကကျွန်တော်မြားလေးနောက်ကိုထိုးထားပါတယ်ဒါလေးဟာဘာကိုပြောလဲဆိုတော့ပြီးပြီပြောတာ Okay စကြည့်ရအောင် 100% ဘယ်လိုပြီးတာလဲ100%ပြီးတာကိုပြောချင်တဲ့ကိစ္စ100%ပြီးရင်ဟဲ့ဒီ group ထဲမှာရှိတဲ့ tense တွေနဲ့ပြောပါမယ်Okay အသေးစိတ်ထပ်သွားရအောင်ပါအဲ့ဒီတော့ထုံးစံတိုင်းဒီ group မှာဘာတွေဘယ် test နဲ့သုံးမလဲဆိုတော့ perfect ပါ perfect ဆိုတဲ့ tense နဲ့သုံးပါမယ်ဒီလူတယောက်ကတော့ perfect ပါပဲကွာလို့ပြောမယ်ဆိုလို့ချင်းဒီလူတယောက်ကပြည့်စုံသွားပြီပြည့်စုံသွားပြီလူမှုရေးရကျွန်တော်တို့ငွေရေးချေးရပြည့်စုံသွားပြီသူဘဝမှာထပ်အများကြီးသိမလို့တော့ဘူးပေါ့သူပြီးသွားပြီပါဒီသဘောတရားလေးမှတ်လို့လည်းရပါတယ်အဲ့တော့ပြောချင်တာက perfect ဆိုတာရဲ့ completed ဆိုတာရဲ့တွဲနေပါတယ်ပြီးတော့ perfect ဆိုတဲ့ tense တိုင်းမှာသူကပြီးဆုံးခြင်းသဘောတရားပါပါလိမ့်မယ်Okay ဒါဆိုအဆုံးအကလို့ပဲ continuous ရဲ့ main formula be verbing ဖြစ်တယ်လို့ perfect ရဲ့ main formula ကျွန်တော်ဆက်လေ့လာရအောင်ပါအဲ့တော့ perfect ရဲ့ main formula က have verb 3ပါ verb to have ရဲ့ verb 3ရဲ့ပါဒါဆိုသိပါပြီ verb to have ထဲမှာကျွန်တော်တို့အားလုံးသိထားတဲ့အတိုင်းပဲ has have had 3ခုရှိပါတယ်
ထုံးစံအတိုင်းဒီမှာအပြန်ရောက်လေးနှစ်ခုက present ဖြစ်ပြီးတော့အနေရောက်လေး had က past ဖြစ်ပါတယ်အဲ့ဒီတော့ present perfect ဆိုရင် has have verb 3ကဲဒါဆို past perfect ဆိုရင် had verb 3ပါဟုတ်ပြီဒါဆိုအစောကနေစနစ်အတိုင်း future ဆိုရင်သူ့ရဲ့ main formula လေးရဲ့ရှေ့မှာ will ထည့်မယ်ဆိုတော့ will have verb 3ပါကဲဒါဆိုရင်ကျွန်တော်ဒီ formula လေးရပါပြီထပ်သွားကြည့်ရအောင်ပါသူ့မှာတော့နောက်ထပ် tense လေးအပိုပါပါတယ်ဒီ tense ကတော့လူတိုင်းသိထားပြီးသားရင်းနှီးထားပြီးသား verb 2ပါ past simple ပါ past simple သို့မဟုတ် simple past ကြတယ်လို့ခေါ်ပါအတူတူပါပဲအဲ့တော့ဒီမှာကျွန်တော်တို့ဒုတိယမြောက် group ကိုပြန်ပြောကြည့်ရအောင် completed ပါတရားရကန်တော့ပြီးဆုံးသွားတဲ့ကိစ္စပါကျွန်တော်ထမင်းစားပြီးသွားပြီရေတောက်ပြီးသွားပြီအိစာလွတ်ပြီးသွားပြီကားလက်မှတ်ဝယ်ပြီးသွားပြီစသဖြင့်ပေါ့ဒါမျိုးတွေကိုကျွန်တော်တို့က completed group လို့ခေါ်ပါမယ်အဲ့ group မှာ perfect ဆိုတဲ့ tense တွေရှိပြီးတော့သူ့ရဲ့ main formula က have verb 3ပါထုံးစံတိုင်း has have had ပါ present ဆိုတော့ has have ရဲ့ verb 3ပေါင်းမယ် past ဆိုရင် had ရဲ့ verb 3ပါ future ဆိုရင် main formula ရဲ့ရှေ့မှာ will ဆိုတာလေးထည့်တော့ will have verb 3ဖြစ်ပါတယ်နောက်ဆုံးတစ်ခုကတော့ verb 2ဆိုတဲ့ past simple လေးပါဒါဆိုကျွန်တော်တို့ group နှစ်ခုပြီးသွားပါပြီကဲနောက်ဆုံး group တစ်ခုပါတတိယမြောက် group တစ်ခုပါအဲ့ဒီတော့သူကပို့တောင်လွယ်ပါသေးတယ်ဒီရှေ့ကသဘောတရားနှစ်ခုကိုပေါင်းစပ်ပါတယ်ပထမသဘောတရားကဘာလဲ completed duration ပါပြီးဆုံးသွားတဲ့အချိန်ကာလကိုပြောပါတယ်နောက်တစ်ခုကတော့ in progress စတိုက်ဖြစ်ခြင်းသဘောတရားပါ okay အဲ့ဒီတော့ပြီးသွားတဲ့ကိစ္စပါမယ်နောက်ပြီးတော့ဒီ bar လေး progress bar လေးစတိုက်ဖြစ်တဲ့ဟာလေးကဲထိုက်ကြည့်အောင်ပါဒါတော့90တွေ80တွေ50 to 70ဆိုတာကျွန်တော်တို့ဒါသဘောဖြစ်ရေးပြထားတာပါအတိအကျတော့မဟုတ်ပါဘူးအလုံးနားလည်ပြီးသားပါ partially completed ပါတစ်စိတ်တစ်ပိုင်းပြီးတာကျွန်တော်တို့အခုဆိုလို့ရှိရင် tenses သင်ခန်းစာလေ့လာနေတာ10မိနစ်ရှိသွားပြီ10မိနစ်ဆိုပဲပြီးသွားပြီတစ်စိတ်တစ်ပိုင်းပဲရှိသေးတယ်ထပ်ပြီးလေ့လာနေတော့အဲ့ကြောင့်တစ်စိတ်တစ်ပိုင်းပြီးတဲ့သဘောတရားရဲ့ဆက်ဖြစ်နေတဲ့သဘောတရားရဲ့ဒီသဘောတရားပါပဲသဘောတရားညှိလို့ရှိရင်3ခုပဲရှိတယ် in progress စတိုက်ဖြစ်နေတာရဲ့ပြီးသွားပြီတရားကန်တော့ပြီးတာရဲ့တစ်စိတ်တစ်ပိုင်းပြီးတာရဲ့ဒါပဲဒီသဘောတရားညှိလိုက်ကျွန်တော်တို့အကုန်10ခုကိုအဆင်ပြေသွားပါပြီကဲဆက်သွားကြည့်အောင်ပါအဲ့တော့လွယ်ပါတယ် completed ကိုကျွန်တော်တို့က perfect နဲ့သုံးပါတယ်ဟုတ်ပြီနောက်ပြီးတော့ in progress ကို continuous နဲ့သုံးမယ်အတွက်ဒီ group ပါ perfect continuous ဆိုတဲ့ tense ကိုကျွန်တော်တို့သုံးပါမယ်ဟုတ်ပြီဒါဆိုရင် perfect အတွက် verb to have နဲ့သုံးရမယ် continuous အတွက် verb ing နဲ့သုံးရမယ်ဒါဆိုရင်အဲ့နှစ်ခုကြားမှာတစ်ခုထည့်ရအောင်ကြည့်ကြည့်အောင်sorry ဒါလေးတစ်ချက်ကြည့်အောင်ပါ for 2 days since 11 am နဲ့အဲ့တော့ completed duration မှာကျွန်တော်ဗာလေးတွေပါတော့ဆိုတော့ for တွေ since တွေပါတတ်ပါတယ် okay အဲ့ဆို main formula ထပ်ကြည့်ပါhave ရဲ့ verb ing ရဲ့အလယ်မှာကျွန်တော်တို့ be and been လေးထည့်ပေးပါတယ်ချက်စဉ်းစားမယ်ဆိုတော့လွယ်ပါတယ် be ရဲ့ verb 3ပုံစံ been ထည့်လိုက်တာပါ have been verb ing have been verb been ပေါ့ကဲဒါဆိုအားလုံးသိထားပြီးသား verb to have မှာ has have had ရှိတော့ကျွန်တော်တို့ formula က present perfect continuous ဆိုလို့ရှိရင် has have been verb ing နောက်တစ်ခုကကြတော့ perfect ဆိုရင်ထုံးစံတိုင်း had လေးရေးမယ် been verb been ရေးမယ် main formula ကိုပဲကင်ထားရုံပါပဲဒါဆိုကျွန်တော်တို့ future ကိုထပ်သွားလို့ရှိရင်ထုံးစံတိုင်း main formula ရှိမှာ will ဆိုတာထည့်လိုက်ရပါပြီအဲဒီတော့ will have been verb ing ပါအဲဒီတော့ကျွန်တော်တို့ group 3ခုပြီးသွားပါပြီ okay group 3ခုမှာနောက်ဆုံး group ဟာရှေ့က group 2ခုရဲ့သဘောတရားကိုပြန်ညှိထားတာပါပဲ completed duration in progress ဒီသဘောတရားပါတစ်စိတ်တစ်ပိုင်းပြီးမဲ့ဇက်တိုက်ဖြစ်နေမယ်အပြင်မှာမိုးရနေတဲ့15မိနစ်ရှိပြီသူကားမောင်းသွားတာ10မိနစ်ရှိသွားပြီ10မိနစ်ဆိုတဲ့အချိန်ကလာပြီးပြီဒါမျိုးပေါ့ okay အဲ့တော့ကျွန်တော်တို့အခု group 3ခုနဲ့ပတ်သက်ပြီးတော့ formula လေးလည်းရပါပြီခဏနေတော့ကျွန်တော်တို့အသေးစိတ်လေးတွေဆက်ပြီးရှင်းပြပေးပါမယ် okay ကဲဒါဆိုရင် group 3ခုနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ formula ရပြီအဲ့ဒီတဲကကျွန်တော်အလဲက completed group တွေကပထမဆုံး tense ဖြစ်တဲ့ present perfect ဆိုတဲ့ has have verb 3ကိုအကြောင်းကိုရှင်းပြပါမယ်သူ့ရဲ့နာမည်က present ရဲ့ perfect အဲ့တော့ present ဆိုတာလက်ရှိ perfect ကပြီးသွားပြီလက်ရှိအချိန်ဟာ
နော်ဆက်ဆက်မှုရှိနေတယ် sorry perfect ပြီးသွားတဲ့ကိစ္စတစ်ခုကလက်ရှိအချိန်နဲ့ဆက်ဆက်မှုရှိတယ်ဥပမာဆိုကြပါစို့ကျွန်တော်ဒီနေ့ coffee တစ်ခွက်တောက်ပြီးသွားပြီ okay အဲ့တော့ coffee တစ်ခွက်တောက်ပြီးသွားပြီဆိုတော့ကျွန်တော်ကဒီနေ့ကျွန်တော် coffee တစ်ခွက်ထပ်တောက်မယ်ဆိုဒီနေ့တောက်တဲ့ coffee အရေးအတွက်ဟာနောက်ထပ်နှစ်ခွက်ဖြစ်သွားမှာစုစုပါပြောချင်တာအစောကတစ်ခွက်နဲ့ထပ်ပြီးပေါင်းဆက်လို့ရတယ် okay ဒီလိုမျိုးပါအဲ့တော့ဘာလေးလဲပေါင်းဆက်လို့ရတယ်ဘယ်သူနဲ့လဲလက်ရှိအချိန်နဲ့ तू ဘာလုပ်မှာလဲပေါင်းဆက်လို့ရတယ် okay နောက်ဥပမာတစ်ခုပါကျွန်တော်ဘဝမှာကျွန်တော်ပကံကိုကျွန်တော်9ခေါက်ရောက်ဖူးတယ်ဆိုကြပါစို့ပကံကို9ခေါက်ရောက်ဖူးရဆိုကျွန်တော်နောက်ထပ်သွားလို့ရပါသေးတယ်ထပ်သွားရင်ကျွန်တော်ဘယ်လိုဖြစ်မလို့6ခေါက်ဖြစ်သွားပါမယ်လက်ရှိအချိန်နဲ့ပေါင်းဆက်လို့ရပါတယ်အဲ့တော့ပြောချင်တာကပြီးဆုံးသွားတဲ့ကိစ္စဟာလက်ရှိအချိန်နဲ့ပေါင်းဆက်ပြီးယူလို့ရလို့ရှိရင် present perfect ကိုသုံးပါတယ် okay အဲ့တော့ present perfect နဲ့ verb to ဟာစန့်ကျင်ဘက်ပါ present perfect ကိုနားလည်ရင် verb to နားလည်တယ်ဘာကြောင့်လို့စန့်ကျင်ဘက်သာလောက်လိုက်ရပါပြီဒါအလွယ်နည်းပါအဲ့တော့ဒါဆိုလို့ရှိရင်လက်ရှိအချိန်နဲ့ပေါင်းဆက်လို့ရရင် present perfect ဆိုတော့အဲ့ဒီလက်ရှိအချိန်နဲ့ပေါင်းဆက်လို့မရရင်ကျွန်တော်တို့ verb to ပေါ့တော့ဥပမာဆိုကြပါစို့2019တုန်းကကျွန်တော်ရန်ကုန်ကိုသွားခဲ့တယ်ရန်ကုန်ကိုတစ်ခေါက်ရောက်ခဲ့တယ်အခုကျွန်တော်2020မှာရန်ကုန်နောက်ထပ်သွားတယ်ထပ်သွားလို့ရသေးတယ်ဒါပေမဲ့ထပ်သွားပြီပဲ2019ကတစ်ခေါက်ဟာတစ်ခေါက်ပဲဥပမာနောက်တစ်ခုက10တန်းကကျွန်တော်တို့10တန်းအမှတ်ဘယ်လောက်ရခဲ့တယ်ဆိုပါစို့10တန်းအမှတ်300ရခဲ့တယ်ဆိုပါစို့ဒါဆို10တန်းအမှတ်ကိုကျွန်တော်ကထပ်ပြီးတော့နောက်တစ်ခါ10တန်းကိုထပ်ဖြည့်ပြီးတော့အဲ့အမှတ်ကိုပေါင်းလို့ရသေးလားလုံးဝမရတော့ပါဘူးအတိတ်တိုင်းကြံခဲ့ပြီဒီလိုကိစ္စပါအဲ့တော့ကျွန်တော်ပကံကို9ခေါက်ရောက်ဖူးတယ်ထပ်သွားလို့ရသေးတယ်လက်ရှိချိန်နဲ့ပေါင်းဆက်လို့ရတယ် present perfect ပါနောက်ထပ်ဥပမာတစ်ခုပေါ့ Kofi Annan အခု Kofi Annan ကမ္ဘာလောကမှာမရှိတော့ပါဘူးဆုံးသွားပါပြီ Kofi Annan ဟာသူမဆုံးခင်ကမြန်မာနိုင်ငံကို6ခေါက်ရောက်ခဲ့တဲ့ဥပမာဆိုပါစို့ဒါဆို Kofi Annan ထပ်လာလဲလို့ရသေးလားမရတော့ပါဘူးတော့ဘလို့မှမရတော့ဘူးအတိတ်တိုင်းကြံခဲ့ပြီဒါလေးတစ်ခုပါအဲ့တော့နောက်တစ်ခုကကြတော့ကျွန်တော်တို့ present perfect နဲ့နောက်ထပ်အသုံးပါအစောကဥပမာလေးတစ်ခုကကျွန်တော်2019တုန်းကရန်ကုန်ကိုတစ်ခေါက်ရောက်ခဲ့တယ် okay ဘယ်တုန်းကလဲ2019တုန်းကအတိတ်ကအချိန်ပါပါတယ်အဲ့တော့ present perfect ရဲ့သဘောတရားက present ဆိုတာကိုယ်တိုင်ကိုကသူကအတိတ်မှမဟုတ်တာအဲ့တော့ကြည့်ရအောင်ဘာလေးကိုပြောမှာတော့အတိတ်ကအချိန်ဘာဖြစ်ရင်လဲမပါရင်ဟောအတိတ်ကအချိန်မပါရင် present perfect အဲ့တော့ပကံကိုကျွန်တော်9ခေါက်ရောက်ဖူးတယ်ဘယ်တော့မှမဆိုပဲအတိတ်ကအချိန်ထည့်မပြောထားဘူး present perfect ရန်ကုန်ကိုကျွန်တော်2019တုန်းကရောက်ခဲ့တယ်အတိတ်ကအချိန်ဘာဖြစ်ရမှာပါရမှာဒါဆိုအတိတ်ကအချိန်ပါရင်ပြီးဆုံးတဲ့ကိစ္စအတိတ်ကအချိန်ထည့်ပြောရင် verb to ဖြစ်ပြီးတော့အတိတ်ကအချိန်ထည့်မပြောရင်ကျွန်တော်တို့ဘာဖြစ်တော့ present perfect ပါဒီသဘောတရားလေးနှစ်ခုလုံးနဲ့ညှိရင်တော့ပိုကောင်းပါလိမ့်မယ် okay အဲ့တော့ present perfect ရဲ့ verb to ရဲ့ရပါပြီ okay ဒါဆိုရင်ကျွန်တော်တို့ completed group တွေက tense နှစ်ခုရပြီ tense နှစ်ခုမှာကျွန်တော်တို့တကယ်တမ်းတစ်ခုကိုပဲသေချာနားလည်အောင်လုပ်လိုက်ရုံပါပဲဒါဆိုရင်နောက်ထပ်သွားကြည့်ရအောင်ဒီတစ်ခါတော့ကျွန်တော်တို့အစောအလိုတစ်ခုနားလည်နဲ့နှစ်ခုမဟုတ်တော့ဘူးတစ်ခုနားလည်နဲ့၄ခုနားလည်အောင်လုပ်ပလိုက်မယ် okay เนาะဖြစ်နိုင်ရလားကဲစဉ်းစားကြည့်အောင်လေ့လာကြည့်အောင်ပါ had about 3ဒါတွေပေါ့ okay A တဲ့ဟော B တဲ့ပါရီတော့ AB ဆိုတာဖြစ်ရနှစ်ခုပေါ့ဖြစ်ရနှစ်ခုကဲ A ကို past perfect နဲ့ရေးပြီးတော့ B ကို verb to နဲ့ရေးမယ်အော်ဥပမာလေးကျွန်တော်တို့ပြောကြည့်အောင်ပါဥပမာဒီမှာကျွန်တော်မနေ့က coffee တစ်ခွက်တောက်ခဲ့တယ်ဆိုဒါမနေ့ကဆိုတဲ့အချိန်ကာလပေါ့24နာရီဆိုတဲ့အချိန်ကာလအဲ့တော့24နာရီဆိုတဲ့အချိန်ကာလဒီကြာချိန်မှာဘယ်အချိန်မှာ coffee တောက်ခဲ့ဆိုရင်တော့မသိနိုင်ပါဘူးမနေ့က coffee တစ်ခွက်တောက်ခဲ့တယ်အတိတ်ကအချိန်ပါတယ်မနေ့ကဆိုတာပါတယ်အဲ့တော့ကျွန်တော်တို့က verb to ပဲသုံးရမယ် I had a cup of coffee yesterday ဒါမျိုးပေါ့အခုကျွန်တော်ပြောမှာကကြတော့မနေ့ကခမဖုန်းမခေါ်ခင်ကျွန်တော် coffee တောက်ပြီးခဲ့ပြီမနေ့ကခမဖုန်းမခေါ်ကျွန်တော် coffee တောက်ပြီးခဲ့ပြီဟောဒါလေးကဒီအပြာရောင်လေးကသူဒီဟာလေးကအပြာနဲ့ခင်ရလေးဆက်တဲ့အချိန်ကသူဖုန်းခေါ်တဲ့အချိန်ဆိုပါစို့ဒါဆိုသူဖုန်းမခေါ်ခင်ကျွန်တော် coffee တစ်ခွက်တောက်ခဲ့ဒီအချိန်ပေါ့ဒါမျိုးပေါ့အဲ့တော့
အတိတ်ကဖြစ်ရနှစ်ခုကိုကျွန်တော်ပြောမယ်အရင်ပြီးဆုံးတဲ့ဖြစ်ရကို past perfect သုံးပြီးတော့ဒုတိယမြောက်ပြီးဆုံးတဲ့ဖြစ်ရကို verb to သုံးပါမယ်လွယ်ပါတယ်ဒုတိယမြောက်ဆိုတော့ number 2ပေါ့ဒုတိယမြောက်မှာရှိတဲ့ကောင်ကို verb to သုံးပါဒါပါပဲ action AB လို့မှတ်လို့ရတယ်အစောကဥပမာ verb to ဥပမာမှာကြောင့်မနေ့က coffee တစ်ခွက်တောက်ခဲ့တယ်အဲ့ဒီဝက်ကြမှာဖြစ်ရတစ်ခုပဲပါနောက်တစ်ခုကကြောင့်မနေ့ကခမဖုန်းမခေါ်ခင်ကျွန်တော် coffee တောက်ပြီးခဲ့တယ်အဲ့ကြောင့် I had about 3 a cup of coffee before you called me ခမဖုန်းမခေါ်ခင်ဒါမျိုးတွေပေါ့နမူနာဝက်ကြရပြီးကျွန်တော်တို့ဆက်ပြီးလေ့လာလို့ရပါတယ် Okay ဒီသဘောတရားရမယ်ဆိုရင်ဆက်သွားရအောင်ဟောကြည့်အောင်တချို့ကလည်းမေးပါတယ်ဆရာဖြစ်ရက်ကအမြဲတမ်း action AB လားဖြစ်ရက်ကအမြဲတမ်းနှစ်ခုလားလို့နှစ်ခုအမြဲတမ်းဖြစ်စရာမလိုပါဘူး specific time ဒုတိယမြောက် action B နေရာမှာ specific time အရင်တိကျတဲ့အချိန်ပါအဲ့တော့မနေ့ကခမဖုန်းမခေါ်ခင် coffee တောက်ပြီးသွားပြီလို့ပြောမဲ့စာမနေ့က4နာရီမထိုးခင် coffee တောက်ပြီးသွားပြီဟော4နာရီဆိုတဲ့အချိန်ကအရင်တိကျပါတယ်မနေ့က4နာရီမထိုးခင် coffee တောက်ပြီးသွားပြီခမနဲ့မတွေးခင်တည်းကကျွန်တော်ဒီသနက်ကိုအပ်ပြီးသွားပြီမနေ့ကမိုးမရခင်တည်းကစာအုပ်ဖတ်ပြီးသွားပြီဒါမျိုးတွေပေါ့ကဲဒါဆိုရင်ဆက်သွားကြည့်အောင် past perfect ကိုနားလည်ရင် future perfect ကိုနားလည်တယ်ဘာကြောင့်တော့ action AB သဘောတရားအတူတူပဲအဲ့တော့ဆိုကြပါစို့အခုတငယ်ချင်းကအခုကျွန်တော်တို့6နာရီထိုးပြီဆိုပါစို့သူကကျွန်တော်ပြောမယ်6နိုင်ခွဲငါမျက်စိလာခဲ့မယ်โอเคတကယ်ချင်းလာခဲ့မင်း6နိုင်ခွဲမင်းလာလို့ရှိရင်ငါစာတင်တဲ့ကိစ္စပြီးပြီမင်းလာရင်ငါစာတင်တာပြီးအဲ့တော့ तू လာတဲ့အချိန်မှာကျွန်တော်စာတင်တဲ့ကိစ္စကြီးပြီးသွားပါပြီโอเคအဲ့တော့မင်းလာလို့ရှိရင်ငါစာတင်တာပြီးပြီအဲ့တော့အဲ့မှာဖြစ်ရက်ကနှစ်ခုပါစာတင်တဲ့ဆိုတဲ့ကိစ္စရဲ့ तू လာတယ်ဆိုတဲ့ကိစ္စရဲ့တကယ်ချင်းမင်းလာရင်ငါစာတင်တာပြီးပါပြီအဲ့တော့အရင်ပြီးဆုံးတဲ့ဖြစ်ရက်ကိုကျွန်တော်တို့ future perfect နဲ့ရေးပြီးတော့ဒုတိယမြောက်တကယ်ချင်းလာတယ်ဆိုတဲ့ကိစ္စကို verb 1နဲ့ရေးမယ်အဲ့တော့ past perfect က verb 2အစားဒီမှာ verb 1ပြောင်းလိုက်တာအတူတူပါပဲ okay နောက်တစ်ခုကဒီ verb 1ပြောမဲ့အစား specific time ပြောလိုက်လို့ရပါတယ်အတူတူပါပဲကဲဒါဆိုထပ်သွားကြည့်ရအောင်ဟိုဘက်က had been verb ing ဒါဘာပြောတာလဲ AB ပါပဲမနေ့ကခမဖုန်းခေါ်တော့ကျွန်တော်စာတင်နေတာနိုင်ဝက်ရှိသွားပြီအဲ့ဒါကြောင့်ဖုန်းကန်လိုက်တာဒါဆိုရင် तू ဖုန်းခေါ်တဲ့အချိန်မှာကျွန်တော်စာတင်နေတာနိုင်ဝက်ရှိသွားပြီဟောဖြစ်ရနှစ်ခုပဲဒါပေမဲ့ပထမဖြစ်ရစာတင်ခြင်းဆိုတဲ့ကိစ္စနိုင်ဝက်တစ်စိတ်တစ်ပိုင်းမြတ်ပြီးသေးတယ်ဒီမှာကျတော့ခမဖုန်းခေါ်တော့ coffee တောက်ပြီးသွားပြီစာတင်ပြီးပြီဘာဖြစ်တယ်ရှေ့ရဖြစ်ရ action A ဟာ100%ပြီးတယ်ဒီမှာကျတော့ action A ဟာတစ်စိတ်တစ်ပိုင်းမြတ်ပြီးတာဒါလေးပဲကွာတယ်အတူတူပဲဒါကြောင့်ကျွန်တော်ပြောပါတယ်ဒီသဘောတရားကိုနားလည်ရင် had verb 3 past perfect ကိုနားလည်ရင်ဒီလေးခုလုံးအကုန်နားလည်သွားပါပြီ okay ဒါဆိုရင် past perfect continuous နားလည်ရင် future perfect continuous လည်းနားလည်ပါလိမ့်မယ်ဘာကြောင့်တော့ကျွန်တော်တို့specific time နေပါရမှာချင်းတူတယ်နောက် past perfect continuous စာ future perfect continuous သွားမယ် action B မှာ verb 2စာ verb 1သွားပါလိမ့်မယ် okay အဲ့တော့ထပ်ကြည့်ရအောင်ပါဒီမှာရှေ့က action A ဟာဒီအိုင်ကန်နှလုံးပြီးတယ်ဖြစ်တယ်နောက်ဒီဘက်က action A ကတော့တစ်စိတ်တစ်ပိုင်းပြီးဆုံးတဲ့သဘောတရားပါဒါဆိုအဆင်ပြေပါပြီ okayဒါဆိုရင်ဒီဘက်က group လေးတစ်ခု tense လေးတစ်ခုကျန်ပါ has have been verb ing ဆိုတဲ့ကောင်သူကဘာပြောရတော့ present perfect continuous ပါလွယ်ပါတယ်ကျွန်တော်တို့အခု tense လေ့လာနေတာမိနစ်30ရှိသွားပြီကျွန်တော်ရန်ကုန်မှာအလုပ်လုပ်နေတာ3နှစ်ရှိပြီကျွန်တော်ဒီ company မှာအလုပ်လုပ်နေတာ1နှစ်ရှိပြီ1နှစ်ဆိုတဲ့ချိန်ကလာပြီးသွားပြီအခုချိန်လည်းဆက်လုပ်နေတော့မယ်1နှစ်အခုလို့ပြောတာ present လို့ပြောတာအဲ့တော့ past တွေ future တွေမပါပါဘူးအဲ့တော့နောက်တစ်ခုပြန်ပြောရမယ်ဆိုတော့ဒီ group မှာဘာလေးကိုအဓိကထားရမလဲဆိုတော့တစ်စိတ်တစ်ပိုင်းပြီးဆုံးခြင်းဆိုတော့ for since တွေပါလာတတ်ပါတယ် for since တွေမပါဘဲနဲ့လည်းရေးလို့ရတဲ့ဟာလေးတွေရှိပါတယ်အဲ့ဒါကနောက်ကြရင်တော့ကျွန်တော်ဖြည်းဖြည်းချင်းထပ်လေ့လာလို့ရပါလိမ့်မယ်အခုကျွန်တော်တို့ဒီ in progress group တွေက
3ခုကျန်ပါတယ် tense 3ခုကျန်ပါတယ်အဲ့ဒီထဲကဒုတိယမြောက် tense ဖြစ်တဲ့ past continuous လေးကိုကျွန်တော်လေ့လာကြည့်အောင်ပါအဲ့တော့အစောကကျွန်တော်တို့ဒီ group 3ခုကိုလေ့လာတဲ့အချိန်မှာဒီ group ရဲ့သဘောတရားဘာလဲ continuous စက်တိုက်ဖြစ်နေတဲ့သဘောတရားအခုစက်တိုက်ဖြစ်နေတာပေါ့အခုပြောနေတဲ့အချိန်မှာအတိတ်တုန်းကတစ်ချိန်မှာစက်တိုက်ဖြစ်နေတယ်အနာဂတ်တစ်ချိန်မှာစက်တိုက်ဖြစ်နေမှာပေါ့ကဲအသေးစိတ်ကိုထပ်ကြည့်ရအောင်ပါဖြစ်ပျက်လေးတစ်ခုဖြစ်နေပါလိမ့်မယ်မပြီးသေးပါဘူးဘယ်လိုအချိန်မှာလဲအချိန်တစ်ခုမှာတအားတိကျပါလိမ့်မယ် specific time ပါဟောဒီမှာ specific time တွေကိုဒီမြားအပြာလေးထိုးထားလို့ပဲဒီမှာလည်းအဲ့လိုပါပဲအတိတ်ကတိကျတဲ့အချိန်မှာအဖြစ်ပျက်တစ်ခုဖြစ်နေတာပါမနေ့က4နာရီမှာကျွန်တော်စာသင်နေတယ်တကယ်ချင်းမေးလာတဲ့ချိန်မှာငါအင်္ဂလိပ်စာလေ့လာနေတယ်မေးလာတဲ့ချိန်မှာငါစာအုပ်တုပ်ဖတ်နေတယ်ဒါမျိုးပါအဲ့တော့ဖြစ်ရက်နှစ်ခုဗျိုင်းတူဖြစ်တာပါဖြစ်ရက်နှစ်ခုဗျိုင်းတူဖြစ်တာပါအဲ့တော့ဒီဖြစ်ရက်လေးဟာသူလာတဲ့ချိန်မှာကျွန်တော်စာသင်နေတယ်သူလာတဲ့ချိန်မှာစာအုပ်ဖတ်နေတယ်သူလာတဲ့ချိန်ဟာဖတ်ဆိုတူတူလေးပါမေးဖုန်းခေါ်တဲ့ချိန်မှာငါစာသင်နေတာဖုန်းခေါ်တဲ့ချိန်မှာစာသင်နေတာဆိုတော့စာသင်တဲ့အဖြစ်ပြက်ဟာကျွန်တော်တို့ဇက်တိုက်ဖြစ်နေတယ်မပြီးသေးဘူးပိုကြာတယ်ဒါကြောင့်သူ့ကို longer action နဲ့ shorter action ဆိုပြီးကျွန်တော်တို့နာမည်လေးပေးထားပါတယ် longer shorter အဲ့တော့ဒါဆိုရပါလိမ့်မယ်ဒီ past continuous က past perfect နဲ့ဘာကွာလဲဆိုတော့ past perfect မှာတော့အဖြစ်ပြက်ကတစ်ခုပြီးမှ A ပြီးမှ B ဖြစ်တာတစ်ခုပြီးမှနောက်ထပ်တစ်ခုဖြစ်တာဒီမှာကကြောင့်တစ်ခုကမပြီးသေးဘူးနောက်ထပ်တစ်ခုဖြစ်ရနှစ်ခုဗျိုင်းတူဖြစ်တဲ့သဘောပါဒါဆိုဒီသဘောတရားကို past သဘောတရားကို future ကိုခေါ်လာရင်အတူတူပါပဲမနေ့ဖြန်ဒီချိန်ဆိုလို့ရှိရင်ကျွန်တော်တို့အင်္ဂလိပ်စာလေ့လာနေပြီမနေ့ဖြန်ဒီချိန်ဆိုရင်တို့စပိန်စီးနေပြီမနေ့ဖြန်ဒီချိန်ဆိုလို့ရှိရင်ကားနဲ့ရန်ကုန်ကိုသွားနေပြီဒီလိုကိစ္စမျိုးတွေပေါ့အဲ့တော့ဒီမှာ specific time in the past အတိတ်တုန်းကတိကျတဲ့ချိန် specific time in the future ဒါဆိုနှစ်ခုရပြီတစ်ခုပဲကျန်ပါတယ် present ဆိုတော့အခုပေါ့အခုကျွန်တော်တို့ tenses တွေလေ့လာနေတဲ့အခုမိုးရွာနေတဲ့ it is rainy now he is talking to you I am listening to you she is walking လမ်းလျှောက်နေတယ်ဒီသဘောတရားပါဒါဆိုကျွန်တော်တို့ tense တွေအလုံးပြီးသွားပါပြီအဲ့တော့ဒီ tense 10ခုကိုကျွန်တော်အဓိက3ခုကိုပဲလေ့လာလိုက်ပါတယ် present continuous ကိုလေ့လာလိုက်တော့ present perfect ကိုလေ့လာတော့ past verb 2ရတယ် past perfect ကိုလေ့လာတော့ဒီဘောင်ခတ်ထား၄ခုလုံးရသွားတယ်အဲ့တော့ဒီနှစ်ခုသဘောတရားရတော့အပေါ်က present perfect continuous သဘောတရားလည်းရတယ်အခုကျွန်တော်တို့ group 3ခုနဲ့ပတ်သက်ပြီးတော့နားလည်သွားပါပြီဒါဆိုရင်အဲ့ group 3ခုကိုဘယ်လို approach လုပ်မလဲချင်းကပ်မလဲဆိုတာသွားကြည့်အောင်ပါကဲဘယ်လို approach လုပ်မလဲဆိုတော့ event time အဖြစ်ပြက်ကြီးဖြစ်တဲ့အချိန်ပေါ်မူတည်ပြီးစစဉ်းစားမယ်ဥပမာဆိုကြပါစို့မနေ့ကဒီချိန်မှာကျွန်တော်အိတ်နေတယ်ဆိုရင်အဲ့ဝက်ကြမှာမနေ့ကဒီချိန်ဆိုတာအဖြစ်ပြက်ဖြစ်တဲ့အချိန်အဲ့မနေ့ကဖြစ်တဲ့အချိန် event time နဲ့စဉ်းစားရမှာလက်ရှိအချိန်ဒီနေ့ current time နဲ့လုံးဝမစဉ်းစားရပါဘူးအဲ့ current time ပေါ်မူတည်ပြီးစဉ်းစားနေတဲ့အတွက်ကျွန်တော်တို့ tenses တွေကအရင်တော့နည်းနည်းရှုပ်နေပါလိမ့်မယ်အခုတော့အားလုံးအကျင့်လေးပြောင်းကြည့်ပါ tense တွေကို approach ချင်းကပ်မယ်ဆိုလို့ရှိရင် event time အဖြစ်ပြက်ဖြစ်တဲ့အချိန်နဲ့စဉ်းစားကြည့်အောင်ပါ okay အဲ့ဒါပေါ်မူတည်ပြီးစဉ်းစားမယ်နောက်ထပ်3ဆင့်ကိုသွားမယ်နောက်တစ်ဆင့်ကပါလေ group ကိုအရင်စခွဲ in progress လား completed လား completed plus in progress လားဒီ group ကိုအရင်စခွဲအဲ့ဒါရပြီဆိုရင်ပြီးမှ tense ကိုခွဲ tense ဆိုတာဘာပြောရလဲဆိုတော့ present past future ကိုပြောတာပါနောက်ဆုံးအဆင့်ကျမှကျွန်တော်တို့ဘာကိုလေ့လာမလဲ formula ကိုလေ့လာပါ okay ဒီသဘောတရားလေးပါ event time ပေါ်မူတည်ပြီးတော့ group tense formula အစဉ်လိုက်စဉ်းစားရအောင်ပါကဲနမူနာလေးစကြည့်ကြည့်အောင်မနေ့ဖြန်ဒီချိန်ဆိုရင်ကျွန်တော်ရုံးကိုကားမောင်းပြီးသွားနေပြီလေဒီဟာလေးကျွန်တော်စဉ်းစားကြည့်မယ်ဆိုဒီဝက်ကြမှာ event time အချိန်အဖြစ်ပြက်ဖြစ်တဲ့အချိန်ကဘာလဲမနေ့ဖြန်ဒီချိန်နေ့ဖြန်ဒီချိန်ဒါဆိုကျွန်တော်တို့အဲ့ event time ကိုကြည့်မယ် event time ကြည့်ပြီးလို့ရှိရင်ဒုတိယမြောက်အဆင့်က group ကိုခွဲမယ် group ဆိုတော့စက်တိုက်ဖြစ်နေရလား completed တရားကနှလုံးပြီးရလားတစ်စိတ်တစ်ပိုင်းပြီးရလားဒီမှာကြည့်အောင်ရုံးကိုကားမောင်းပြီးသွားနေပြီလေကားမောင်းပြီးသွားနေပြီလေကားမောင်းပြီးဆိုတော့ပြီးသွားပြီလားမြန်မာလိုဘာသာမပြန်ပါနဲ့သွားနေပြီ
ရုံးကိုရောက်နေပြီလို့ပြောအောင်မကားမောင်းနေပြီဆိုတဲ့သဘောဒါဆိုအဲ့ဟာကားမောင်းတဲ့ကိစ္စတရားကန်နှလုံးပြီးတာမဟုတ်ဘူးတစ်စိတ်တစ်ပိုင်းပြီးတဲ့ဆိုရက်ဘယ်နှမိနစ်ဘယ်နှနာရီလည်းမပါဘူးဒါဆိုကျွန်တော်တို့ကားမောင်းနေပြီကားမောင်းနေတဲ့အဖြစ်ပြန် in progress group ရပြီဟော group ရသွားပြီ group ရသွားဆိုတော့ဘာဆက်စဉ်းစားမလဲ tense ကိုစဉ်းစားမယ် tense ကမနေ့ပြန်ဒီရှင်ဆိုတော့အဲ့ဒါဘာတော့ကျွန်တော်တို့ future ပါနောက်ဆုံးတစ်ဆင့်ကြမှာကျွန်တော်တို့ဘာပြောမလဲဆိုတော့ formula ကိုစဉ်းစားရမယ် okay အဖြေလေးကြည့်ရအောင် I will be driving to work at this time tomorrow မနေ့ပြန်ဒီချိန်ဆိုရင်ရုံးကိုကောင်းမောင်းပြီးသွားနေပြီဟော I will be driving ဒီနေရာမှာ at this time tomorrow ဆိုတာအရင်တိကျတဲ့အချိန်ပါဒီလိုစဉ်းစားပါမယ်ကဲနောက်ထပ်တစ်ခုကျွန်တော်တို့ထပ်သွားကြည့်ရအောင်ပါပါလေမနေ့ကခမည်းဖုန်းခေါ်တော့ကျွန်တော်စာဖတ်နေတာဗျအော်အစောကကျွန်တော်ဥပပါလေးမှာပါပါတယ်မနေ့ကဖုန်းခေါ်တော့ဟော event time ကိုကြည့်မယ်ဆိုတော့မနေ့ကသူဖုန်းခေါ်တဲ့အချိန်မှာအဲ့အချိန်မှာဘာလုပ်နေကျွန်တော်စာဖတ်နေတာစာဖတ်လို့ပြီးပြီလားတရားကန်တော့ပြီးပြီလားဒီဝက်ကြကြည့်ရင်မပြီးသေးပါဘူးစာဖတ်နေတာဘယ်နိုင်ဘယ်နည်းရှိလို့လည်းမပါဘူးဒါဆိုစက်တိုက်ဖြစ်တဲ့သဘောတရားပဲ in progress သဘောတရားပဲ okay အဲ့ဒီတော့ကျွန်တော်တို့ group ရသွားပြီ in progress ဒါပြီးရင် tense ကိုထပ်သွား tense ကပါလေမနေ့ကဆိုတော့ past အတိတ်ပါဒါဆိုရပြီ formula ကအလုံးသိပါတယ် was what verb I was reading a book when you called စာအုပ်တော့ဖတ်နေတယ်မင်းဖုန်းခေါ်တဲ့အချိန်မှာဒီမှာကြည့်ပါဖြစ်ရနှစ်ခုပြိုင်တူဖြစ်ပါတယ် longer shorter သူဖုန်းခေါ်တဲ့အချိန်စာဖတ်နေ longer shorter အခုဒီအတွေးလေးကိုကျွန်တော်တို့မြန်မာလိုအတွေးလေးကိုအင်္ဂလိပ်လိုရေးကြည့်အောင် translate နဲ့ည8နာရီဆိုရင်ရုပ်ရှင်ပြီးပြီ8နာရီဆိုရင်ရုပ်ရှင်ပြီးပြီဆိုတော့ကျွန်တော်ပထမဆုံးအနေနဲ့ရုပ်ရှင်ပြီးပြီဆိုတဲ့သဘောတရားလေးကြည့်သဘောတရားကြည့်လို့ရှိရင်ပြီးသွားပြီတရားရည်ခိုင်နှလုံးပြီးသွားပြီဟောဒါကျွန်တော်တို့ group လေးရပြီတရားရည်နှလုံးပြီးပြီဆိုတော့ completed group ရသွားပြီ group ရပြီဆိုဒုတိယအနေနဲ့ tense ကိုဆက်သွားရအောင် tense က present past future ဆိုတော့ည8နာရီဆိုတဲ့အချိန်ကြည့်တော့ည8နာရီဆိုတာမပြောက်သေးတဲ့သဘောတရားကိုမြင်ရပါတယ်အဲ့တော့ future ပါတတိယအဆင့်ကမှကျွန်တော်တို့ formula ကိုသွားတယ်ဒါဆိုရင်ကျွန်တော်တို့အားလုံးသိပါတယ် have verb 3ရဲ့ main formula have verb 3ရဲ့ရှေ့မှာ will ထည့်လိုက်တော့ the film will have finished by 8 p.m. 8နာရီဆိုရင်ကျွန်တော်တို့ရုပ်ရှင်ပြီးပြီရုပ်ရှင်တရားရည်ကနေလို့ပြီးသွားပါပြီထပ်သွားရအောင်ဒီသဘောတရားလေးပါကျွန်တော်အင်္ဂလိပ်စာလေ့လာနေရဒီလကုန်ရင်တစ်နှစ်ရှိပြီဗျဒီလိုလေးပေါ့ကိုယ်ကောင်းထဲမှာအဲ့လိုလေးတွေးနေပါလိမ့်မယ်တွေးနေဒီလကုန်ရင်တစ်နှစ်ရှိပြီတစ်နှစ်ရှိသွားပြီတစ်နှစ်ဆိုတဲ့အချိန်ကာလဆက်စဉ်းစားကြည့်တစ်နှစ်ဆိုတဲ့အချိန်ကာလပြီးသွားပြီဒါပေမဲ့ဒါပြီးရင်အင်္ဂလိပ်စာမလေ့လာတော့ဘူးလားတစ်နှစ်နဲ့ပြီးသွားပြီလားကျွမ်းသွားပြီလား no သဘောတရားကိုကြည့်ရတာကတစ်နှစ်တော့ပြီးပြီဆက်ပြီးလေ့လာနေအောင်မယ်ဆိုတဲ့ပုံစံမျိုးလေးကိုယ်အတွေးဆိုတော့ကိုယ့်ဘာကိုသိပါတယ်ဒါကတော့သူများအတွေးကိုကျွန်တော်တို့approach လုပ်တဲ့သဘောတရားလေးပေါ့ဒါပေမဲ့ကြည့်ပါတစ်နှစ်ဆိုတဲ့အချိန်ကလာတစ်စိတ်တစ်ပိုင်းပြီးတဲ့သဘောတရားအလုံးရှင်းပါလိမ့်မယ်ဒီလကုန်ရင်ဆိုတော့ future ပါ okay future ကိုပြောမယ် now in progress completed duration ဆိုတဲ့နောက်ဆုံး group လေးပါအဲ့ဒီတော့ formula ကလွယ်ပါတယ် have been verb ing ဆိုတဲ့ main formula ရှင်းမှာ will ထည့်လိုက်မှာပါအဲ့တော့အဖြေလေးကြည့်ရအောင် I will have been learning English for 1 year by the end of this month ဒီလကုန်ရင် by the end of this month ဒီလကုန်ရင် for 1 year တစ်နှစ်ဆိုတော့လေကျွန်တော်တို့ tense မှာပါပါတယ် for in since တွေပါတတ်တယ်ဆိုတာ have been verb ရဲ့ရှေ့မှာ will ထည့်လိုက်ပါမယ်ဒီလိုပါ okay ကြည့်အောင်သူအိမ်စာလုပ်ပြီးသွားပါပြီအိမ်စာလုပ်တာပြီးပြီသဘောတရားကြည့်ရင်လွယ်ပါတယ်အိမ်စာလုပ်ပြီးသွားပြီတရားကနှလုံးပြီးသွားပြီ completed okay completed အိမ်စာလုပ်ပြီးသွားပြီဘယ်တုန်းကတော့အချိန်မပါဘူးအတိတ်ကချိန်တစ်ခုမှမပါဘူးပြီးသွားပြီယုတ်တမ်းမှပြောတာဘာလုပ်ပြီးပြီအိမ်စာလုပ်ပြီးလားပြီးပြီထမင်းစားပြီးလားပြီးပြီအဲကြတော့ကျွန်တော်တို့အင်မတန်ရိုးရှင်းပါတယ် present perfect ပါ he has done his homework အိမ်စာလုပ်ပြီးပြီထမင်းစားပြီးပြီဒါမျိုးတွေနောက်ဆုံးဥပမာလေးတစ်ခုလေ့လာကြည့်အောင်ပါသူကကျွန်တော်2019တုန်းကကလောမျိုးကိုရောက်ခဲ့သေးတယ်ရောက်သေးတယ်တွေခဲ့တယ်တွေနဲ့မတွေးပါနဲ့သဘောတရားကိုပဲကြည့်ပါ
ရောက်တဲ့ကိစ္စပြီးပြီလားတရားကနှလုံးပြီးသွားပြီလားပြီးသွားပါပြီဒါဆို group ခါကျွန်တော်တို့ completed ဆိုတဲ့ group ပါဒါဆို completed ထဲမှာအားလုံးမှတ်မိပါလိမ့်မယ်ကျွန်တော်တို့ group ၄ခုtask ၄ခုတောင်ရှိတာပေါ့နော် okay အဲ့လိုမျိုးထပ်သွားခြင်းလန်သွားပေါ့တန်းနဲ့ကျွမ်းသွားပြီဆိုတော့အဲ့လိုတခါတည်းအဖြေမှန်သွားခြင်းလည်းရပါတယ်ဒါပေမဲ့အစိုးရအဆင့်တိုင်းသွားမယ်ဆို group ရပြီဆိုကျွန်တော် task သွားမယ် task က2019ဆိုတော့အတိတ်ပါ past ပါ okay ဒါဆို past နဲ့ပတ်သက်ပြီးဟေးဆိုလို့ရှိရင်ကျွန်တော်တို့အစောက completed ထဲက group ၄ခုထဲမှာ present နဲ့ future ရဖြုတ်လို့ရှိရင် past နဲ့ဆိုင်တာနှစ်မျိုးကျန်ပါတယ် past simple ဆိုတဲ့ verb 2ရယ် past perfect ဆိုတဲ့နှစ်ခုရယ်ပါအဲ့တော့ past perfect ဆိုတဲ့ကောင်နှစ်ခုကကြတော့ action AB သို့မဟုတ်အတိတ်ကတအားတိကျတဲ့အချိန်ဟော2019လို့ပဲပြောတာ2019ဘယ်လတုန်းကတော့ဘယ်နေ့တုန်းကတော့တိကျတဲ့အချိန်မပါဘူးရိုးရိုးတက်တက်ကျွန်တော်တို့အချိန်လေး past time အတိတ်ကအချိန်တစ်ခုပဲပါတယ်တော့ကျွန်တော် verb 2ကိုပဲသုံးရပါလိမ့်မယ်အဲ့တော့အဖြေမှန်လေးက I was in Cologne in 2019 I was လည်းပြောလို့ရပါတယ် I want to ဒါတော့ကိုကြက်လို့သုံးပါအဓိကကျွန်တော် verb ကိုပဲသုံးချင်တာပါဒါဆိုကျွန်တော်တို့အခုဥပမာတွေနဲ့အတူကျွန်တော်တို့ tenses 10ခုကိုအတိုင်းအတာတစ်ခုထိကျွန်တော်တို့ကြမ်းကြမ်းကျင်ကျင်လေ့လာပြီးတော့ချင်းကပ်လို့ရမယ်လို့ထင်ပါတယ်နေ့စဉ်ဆက်ပြီးတော့စူးစမ်းပါဒါဆိုကျွန်တော်တို့ tense တွေနဲ့ပတ်သက်ပြီးလို့ရှိရင်အဆင်ပြေပါလိမ့်မယ်ကျေးဇူးတင်ပါတယ်